Tina. ¿Qué? ¿Paro? ¿Quién la roya para ahora? Oh, la rodaría a chuapo, mire. La rodaría a choro. Culara, vos, Tina. ¿Qué va? ¿La me pida más? Oh, ¿cuál lampe pila? No es de Tina, vos, Tina, no. ¿La me pida? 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 ¿La Ole cuento a mí, se ole le cuento a mí. Ole lo bajé, oye lo bajé. Ole lo bajé, oye lo bajé. ¡Tú me ha! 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 ไม่จะตาจุ๊ดตาซะไอ้จ้าจุ๊ดจุ๊ดเฮ้ยอ้าวมากูมาตาละจ้ะตาละจ้ะไปเฮ้ยชิบะมะโอ้ชิบะเอ้ตัวโหเลยกูรู้อ่ะแม่นหน่ายนี่จ้ะน่ะซะมาป่ะ ไอ้หลอกพี่เข้าๆเนี่ยหลอกพี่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 เนี่ยหลอก
มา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 กินเอาจ้วยชิบ่มองมันดาเลยเนี่ยนาเลยบ่ผิดล่ะพาพี่อ่ะมาแล้วบ่ายโหบ่อยู่อ่ะอตุบ่ายเลยหลูบงอ่ะละดาอมุเนี่ยชวยเจ๊ซักก็เปียแล้วน้องชัดนี่หลูเอ้นี่โนกูไรงก็เลยเวอ๋องะคุยเนี่ยนมาหลูเลยนะโตชีจ้ะรออมีเลตะมามาลุบอย่าหลูนี่มาบ่อะกูเฮ้เจ็ดตะอุมากูซ้นตุ๊ดตะหลูกะตุ๊กเยเบยุบเยเนี่ยลุ่ยอ่ะจ่วยอ่ะกูเฮ้ทำไมมันไหนบ่ว่ามันไหนขาวงะป้าไงเปี่ยวจ๋าอ๋องปี้ล่
慢慢慢不要来流行，面那不都洗好久呢？这刚才没看见面表嘞，哼，要我们都白干都。面我们老口我老了，不要什么老，天天开个叉叉拉的哩。恁都，欧些的人，南的人开嘛没要队伍，这都月到了也没我个，给老的呀。这嘛恁都俺表表没，拍包暑假嘞拍拍爆炸，暑包拍假嘞拍拍爆炸呗。血嘎唧唧，脑嘎唧唧，啊爆的那一片的嘛叫路表的哪来了？我爸说的，这干部来个了，也带啥子路呗？开伢一路走走路呢，再走到那路，这走不别的路呗？啊，妈妈妈，今天我老些走就没叫没一根表，苗哥这边的准备我们路了哈啦，啊？老家家了嘛？你那个，哦，菜米的亏，粒米的松，光米的啊，白家个油路，面是一背的烟，背的烟呢？过了菜了，看我阿妈叫路表里了，哪来了？干嘛了，爸？哎，宝马走路碰干嘛？回路就这样的吧，我们。
မြေဝင်မေးဆောင်မှာမှာထောင်ကြခင်ဆိုင်နေမယ်နော်ဗျဒီကိစ္စမှာထွေးမြတ်မလို့ဘူးဟမ်အပါဆုံးမှာတော့လုံပြီးတော့ရောင်းမမြင်စီပြီးတော့မင်းကြီးတာထွက်သွားမယ်နော်အာမင်းကမင်းကလေးတွေအကြောင်းဘယ်လောက်များသိလို့တော့သမီးမျိုးလေးမွေးထားတဲ့အိမ်ကမိဘမောင်ဝါဆိုတာတန်ကွန်ချောင်းနဲ့အုံငုတ်တုတ်ထိုင်ကြည့်နိုင်မှာတော့ယုံကြတာအဲ့လိုမဟုတ်ဘူးဆိုလို့ရှိရင်အပိသက်စီးပြောလိုက်ချင်မှာဟုတ်ပါတော့
家家路来，到了家家了嘛，人高么包的，那么美女上下的不没要的没对了。怕了嘞，天南是文南有漂亮的，美丽漂亮吧啦，给阿爸爷。估计俺啥比较，今朝也不咋过来的，没得 baby 都看他来吧，喏。嗯，刚才俺个哎呦，看嘛表嘛，妈的婆家的也高哇，俺都没有俺送过你的，说啥个来呗？七路，哼，毛路面个着，东篱把位谁谁那边一个肉片苦菜，他每年个里也可比一里三里来发发呀。嗯，第六里俺们起码俺那不低嘛。啊，那就是吧的。嗯，对了，俺爹妈我表人没顾。哦，我那里那多了，我俺表人，看那舅妈洗澡，我表你的。爸，别多红了喽。给三苗苗卤肉帮说了，别表了，养了，挂多少钱？他包一包了嘛？他顾别记得，没那平安过，俺表多阿没，那天呢，生意多新鲜，我没来过。没我来着嘞，没俺们多顾，我接了。我爸耶，我哎，牛肉没肉完呢，估计是家里皮衰衰了，就挂表衰嘛。哎，苗一边一边没落吧呢，面子小拿手中了吧？好吧，没落吧，我看见，没落吧，我看见，今朝还今朝没多吧没？喏，今朝还今朝多吧没？嗯。嘿，路过片着叶的，一个片着叶的，哪路哪路有啊？干的看巧多了，没些阳光路天来了。先不要哎，最少啊，收入好呀。阿拉家母哩，配音完了要生在哪里？新小贝呀。嘿，那个伢嘞，米里巴里没收了，吃过。下没下没？给，给你这个肉，配音里头的巧贝呀，阿爹来上我。你配音来过，都看吧，干咩也见你了。那吃完了，俺来着。啊，油面吃个了没？啊，就今个我呢呀。哈，光天来片，啊，那个也来暖和，多片比较就是接在楼里边来片，对吧？三亚的就加暖气了，哎呀，他们屋里包起面单的一片，就不话嘞。他家开亏些子了，楼嘛八米了，我别他别么加完呢，别加完了，俺家他妈的楼嘛八米呢。三宝，妹妹奶奶不是比他多，特别是买了牛买酸的家伙了。没表情吧？我讲的啊，看伢子有啊，都家里那干嘛的，旅游多来了哩。哎呀，都过来这边，我老少看来了呗。哈哈，没那个旅游了，俺旅游，啥了都来，拉倒了嘛，都还摘着哦。他屋里也吃吃，现在旁边隔壁，他来来去来了，多没了宝贝啊。没弄完嘞，俺弄这些裤子都偏的皮，俺小弟俩棉的，啥搞那的，这叫我们包。好歹搞呢，都没对俺婆呢，小便当被漏了，千万我呢没搞糊的，后来叫着棉那里补皮了，不拆把腰呢皮。没弄么子，没钱么子，来了没？所以老太有点么比我过，就来漂这样的。哎，来过，没弄完嘞，看亏边那里有啥子要着没？啊，漂亮漂亮吧，别，这个楼梯都开的别。都是拉到学堂里来，我那马蹄打起一下边。啊，你怎么？那拉到我们路上把我抓起来了。穿你嘛，穿棉袄。哈，也是不是我？穿那臭的，都俺都那毛烟吃的，没要不啥啥地么看不？你怎么不？我穿那穿棉袄，毛他妈不能问我多。第六个，穿也配个破衫的，哎呦。推面也配那样，你给我一，哎呦，这个毛他妈的为什么怪物了？哎呦，破蛋也自己抓着，推面也配样，没啥差着，走来走打来打，俺就骗你那个，俺那家伙吃的。哦，对了啦，该吧，郭三伯啊，他们家是干包的呢，一路上来的，他们家一代没都没考完了，头上看看也。
ရက်တော့ဘွယ်ကြံတော့လေ။အိုးတိုက်ပါမယ်ကွာ။မင်းတို့ကလည်းတမောက်ဟိုကိုကိုကိုသားကြီးတလုံးလုံးချပေးလိုက်ဆက်ပါဗျာ။အေးငါလည်းရောင်းချင်တယ်အတော်ပဲကွာ။ဟဲ့တောင်းရင်မ။တောင်းရင်မ။ရှင်ရှင်လုံးနေတယ်မိကြီးရွေးကစံဒီမှာဆေးလေးတောင်းနေတာနဲ့မင်းငြိမ့်သွားလို့ဟာ။ဟဲ့တောင်းရင်မကြားလိုက်လားဟဲ့။အဖေမိကြီးကရှားနေရသေးတယ်ခါတဲ့အဖေရလဲလေဆက်လိုက်တခါဖွာလိုက်တဲ့ဥစ္စာဟိုးဝက်လက်ကဆန်းဆက်မိကိုခေါင်းနဲ့မိထွက်နေလားအောက်မရနဲ့အငွက်တလူလူမြဲတကယ်လေသူကပဲပြောရတယ်ရှိသေးတယ်နင်းကြတော့ပွားစီပွားစီနဲ့နောက်ဖေးအင်းဝက်မကြီးကလေးတွေမွေးတာကြာနာပဲနင်းဟာအဖေရလဲလေတကယ်ပါပဲနင်းစမ်းမအောင်ငါမေးရအောင်ပဲဘာဖြစ်လို့လဲဒီဆေးရိုးကဘာရင်းနဲ့များထဲ့ထက်ပြီးလိတ်ထားတာတော့ဒီဆေးလေးကโอ้อ่งแน่ตาโตตะพั้นตาโตเนี่ยไล่ดัดดันนี่มาบ่บาผิดโหลโอ้บ่าหุบ่าวไอ้ยะกะบ้านเมียดีอ้าตาเมียแท้ลุลุสิมีเมียกวนมะล่ะต้วยดีป๊าเสียอภิเออภิยะเลยสะไล่ตะบัวเนี่ยตะกว่าพยาตะสู่ป่วนตะหลอกจ้านี่ดาโอ้โอ้มะลีนี่ซิไล่กะเลยเฮ้ยีแก้เจ้าเมียแท้ไล่ทาล่ะไม่ดีมีญีในเนี่ยกว่ามีไม่ซ้วยล่ะอภิเนาะสะไล่ตอกดาแล้วจี้ตอกเนาะปะซูมาแล้วอปอกดิยีเปอปอกดิเมียลงเนาะอภิปะซูอ่ะลิโหงาพั้นไปล่ะอ้าวไม่ยาเดမလေးနင်ပြောလိုက်ရင်ဒီတိုင်းကြီးနဲ့ဒီမှာနင်မဆိုးရလဲနင်မွယ်ပေးထက်တယ်မဆိုးရလဲငါဝေးရတာလေနင်ရောင်လေးတော့ဖျက်မချောက်ရဲဘူးနားလေလားဟိုးအဖေကလေသူ့အိုးနဲ့သူ့ဆန်တန်ရုံပေါ်တမဆိုင်ကဒါပဲရတာအေးအဖေဟိုပင်းအိုးတန်လိုက်နေသွားအောင်မယ်ကဲနင်းနေသွားမမချောတော့ပင်းအိုးဝေလို့အိမ်လုံးရေထဲမျောပြီးပါသွားမယ်နားလေလားထက်အဖေနဲ့တော့ဒုက္ခသွားပါကိုချိုသေးရဲ့ခွဲကြည့်တော့အောင်ဗျခွဲโอ้กะลาเลยครับเนี่ยคะเนี่ยเลยมาไก่บังไทไทไทเดมาจุ๋ยอ่ะคุยอ่ะดิตู้ตะเน้ซ้อยนะมาง้าวโลเน้ไปเลยลูกเทมีเจซุหลองตินอูมาคะเนี่ยตีบ่าวยามาตริคุยชื่อดิโลเยทาลูกอ๋อหุดดิคะเนี่ยอะล่ะดิตู้ชื่อจองตีอ๋องลูกจนเยทาล่ะคะเนี่ยล่ะอ๋อโหมาจิเลยมาเดจองเลซาดาซาดาเนี่ยด้วยล่ะอะเป็ดๆเงงๆตรงอ่ะตะโคตะเน้ซ้อยล่ะตู้เอ้ยอลูๆยาสมัยนะฮะเดี๋ยวอ่ะมายินดีจ้ะนี่ต้องส่งเนี่ยเนเน่ดูจะยินดีจ้ะละเพชรก็ก้าวได้มั้ยล่ะฮะขะเนี่ยละเพชรก็ก้าวล่ะไม่ก้าวล่ะเราไม่รู้ยินด้วยอ่ะแลยีแก้สิ้นท้าดล่ะอ๋องพี่อ่ะงုတ်นี่แหละแง่พยาตองเปลี่ยนปอจินตรุขึ้นนี่อืมเอ็มมาจิบออกบะกันลงก็แลปัดฉะแลเป่หนีไล่ตางะม้าสวยขวยท้าดล่ะอ๋องพี่อ่ะแหละฮะตองตองนานแล้วนะมีๆแล้วนะเฮ้มางามาดับบ่งซอกกูจังก้อตะโลเว้ยงาเมียนน่ะเป็ดเสียได้พี่กุมี้ยีนุ้ยจีนปะกันลาเล้ซะเฮ้ยดาบี้ลาบี้ฮะเล่ๆเดมาอภัยตะแม่ออนดิงโกเลยไอ้ยีนุ้ยจ้างกั่วแลไคน่ะจ้าๆละนี่อะคูที่โกมะแลยะเต้ดาดีบ้องออนดิงซุโลดีวั้นน่ะจ้ะเบ้เมียยอกนี่แลไม่ติบ่าวดีโหไล่ชาพี่ดอเลยแน่ยั่วซ้วยพี่ขอลาแกอุ้มเหมโอ้တော့တယ်မသူယောက်ျားအောင်တင်နိုင်မှုများတော့ဝက်ချင်းနိုင်တယ်လို့ပါပဲလားဟင်ဒီမဒီတစ်ခါလေဒီချင်းလုံးကနေကောင်းကင်ရံမှာတင်ညွန့်နေခူးစားနေတဲ့ပြန်လွားငတ်လေးလို့အောက်ကမကြကြဘူးစားကြည့်တာဟုတ်အပြောနဲ့လုံးနဲ့ညောင်လို့နားပြီဟုတ်ကဲ့ဘယ်ကပြောတော့ဖြင့်ပြန်လွားငယ်တဲ့အခုကြတော့လေကြည့်ပါဦးအတောင်ရှိလေအပြန်ခက်တဲ့ဘဲကျက်လို့ဖြစ်နေပါလားလာဦးဗျအေးလာလို့ရှိရင်ပြောလိုက်စမ်းပါဟေးနော်ကစောင်းတင်ပြီးတောင်းရင်ဆိုတဲ့ခါမှာလိုက်ရှာနေတယ်လို့ဒင်းကိုတောက်လို့လိုက်ရှာနေလို့ပြောလိုက်စမ်းပါဟွန်းဟိုမမတောက်ရင်မတောက်ရင်အားလုံးဟိုစဲနီကြံခဲ့ချက်ဆဲခဲ့ပါအောင်ဗျာစဲနီတရားမှတ်စရာဆိုပြီးအစဲဒီကလေးထုတ်ချင်တယ်ဟောဒီတင်နာကြလဲတမျိုးဟုတ်ဟောတခွန်းတို့သွားပါဟုတ်ပါဗျာဟုတ်ပါဟုတ်ပါပြောလိုက်စမ်းမကူအောင်ရည်ပါဟာဟာဟာဟုတ်တယ်ကွာတောင်းရင်လိုက်ချန်နေတော့ကိုအောင်နေမသိဘူးနဲ့တူတယ်ဟာကိုအောင်နေရတော့မတောင်းရင်နဲ့တွေ့ရင်ရုံဝဲသဲနဲ့ငိုးဝဲစင်ရတော့မယ်သူကဟမ်ကိုအောင်နေကြီးကြောက်လေငါတို့ယောက်ျားတွေအကုန်လုံးတိတ်ခါကြကုန်ပြီမင်းလိုက်သွားပြီးတော့မိမနိုင်နေနေတီးလေးပါသင်ပေးလိုက်အောင်ဟုတ်ပြီဟုတ်ပြီငါသူ့ကိုလိုက်ပို့ရင်လည်းလမ်းကြမှာငါသင်တန်းပေးလိုက်မယ်ဟောလိုက်ပါလိုက်ပါနော်ကိုနေကြီးမှန်လာပြီလားဗျ
哎，我困了，没到你那里，我那又来下来了，也是要个别么看来没来对不对？那个好啊，没嘛是啊，没来哟，毕竟了，我来我来家来看了。不老说来说啊，表表吧，红表。啊，有啊，长得伢，辛苦啥？俺庙里我靠背的，靠追的，俺家里没平时那会追的，连帮俺们的伢奶奶没嘛，刘伯我来接俺的。 我骗你，咦，伢子，有天那啥啦，连下来又哭啥啦？光你伢嘞，连那没伢子，下来多少回了？伢子看要干什么不？啊，没下来多少，他看的连嘛改的啊，都往哪一点啊？快多少岁的了呗？没来，没来，气味改了。他说你嘞，破的，没有慢慢的，要叫他说你把你变来的，别。他变，变嘛，我变嘛。 我啥干买的？俺个毛，我留酸了，别来。不是你，哈，你又来了。不是我买的，不是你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 买
ไอ้เจ้ามาตัวดีเฉยเจ้ามาไปแอบเปลี่ยนละอ๋อนี่มาเนี่ยเดี๋ยวเราเนี่ยอันนี้เนี่ยอบองเจนี่เนี่ยตะคอตะบลาเลยตัวฉะเอ๊ะเลิกๆสิไอ้เลิกได้จั๊กๆเลิกเนาะสิไอ้ตองเยเนี่ยตองลงอันจิโลเลยสิอตันวินเนี่ยดาอตันงอมาถั่วดอดาเจ้ามาจกเปียวเปียเนาะอตองโดรจุยเด้อสาหล่นเนาะเบ้เด้ อะไรลงยังคุยเลยเนาะสิคุยพี่จินตนาเปล่าเออไม่รู้จูเนี่ยเอ็งก็คุยสุเมียมาเพื่อซ้อมเลยเฮ้ยชินสกาบ่ได้จีเปล่าซ้อมมาอ๋อแม่แน่ไม่ต้องละเนาะมาคุยมาตัวซ้อมมาชินตัวซ้อมมาอ๋อคุยมาอ้องจาได้เลยชินอ่ะคุยหลอกหลอกต้องไม่จ๋าอูนี่ง้าเอ้าล่ะไม่นี่มาเลยกว่าไหนๆๆมาเอ็งคิดหมดกาบ่อั่วเปลี่ยนไว้ค้านไล่ไปพ่อเสียงตะถั่วเสียงเวลาละเอาไม่ได้ป้าหล่นเนี่ยไปถ่าเลย นาดิ้งก็โมบอตัวกูตะขาห่อตะแกไว้ค้านไล่เปลี่ยนยอนัวซวยซ้อมมาเราจ่อไว้ตะขาเนี่ยนุ่พั่นนี่ล่ะเว้ยชิมมาอ้องจ่าโหดีมาต้องอย่านี่ง้าบ่ามาอนาเสร็จเปียเสียมบ่รู้เปียละบ่พี่เลยชิมเบ้งก็จุกกูคันเปียวบุโลเลยเอ้ยอีนุ่งก็คันเปียวบิ่แมอะกูคันเปียวเลยจ้องมากันมาเดียวแม่งก็เปียรอมามีอะไรเฮ้โอเดมาเนบีบ่าอะยะตามามาติได้ยอมมาโลไม่มา ยาวจ้าสุดเลยคงติดกันเอ้ยอะไรมาเล่นนี่เราไม่ต้องมาสอนอะไรกูก็มาท่าที่มาต้องยังมางามาชีรามาเลยเนี่ยคอยดีๆจีเดียวยงเนี่ยลูมาเล่คอยมาขันบัวมีอย่างมาท่าไม่เลยเสียงชีรอเลยบ้าต้องจะมาไม่รู้เลยก็อ่างเดียร์เอ้ยเล่นอะไรไปอพัดเดมาเลยเสียงคุยมาเสียงอ๋องั้นเราจะจ่ายเลยอะ นี่ก็ต้องนี่สิลูกเบี้ยวกว่าชิงก็มาเลิกก็ต้องนี่สิเนี่ยบาดเดียวต่อที่มาจุดตัวเลยไอ้เนี่ยเนี่ยอันละก้าให้ลูกตาเอาเลยไอ้เบี้ยวจ้าเลยน้าเลยล่ะชิงก็มาชิงชิงก็มาเนี่ยสิงก็เอาเดี๋ยวสุดเลยก็วันเลยบูดอยู่เพื่อนมึงดีกูสิละมึงก็เนี่ยมาอุปนิสัยอะไรมาเสียเนี่ยไม่ทักกว่าสอกาละสอกาละยัดตะมาเงาสอกาละ เอ้ชีดีเนี่ยสับไปลงว่าเอ็งเอาเปลี่ยนแล้วว่าใส่มากูเนี่ยน้าเลยล่ะชีไม่ชีเนี่ยจงเลี้ยงแทนเนี่ยเช็ดแต่เช็ดแต่ทำไมโอ้น้าทำไมเอ๋ตัวน่าชีทำมาบ้างเลยเอ๋เปียเปียเนี่ยนักข่าวด้วยทั่วเลยไหมน้าทำไมเก้าหนังเยอะมากกว่านี่อ่ะนักข่าวด้วยมากกว่าเราบ่ายไปทั่วทั่วไปทำไมใส่มาเช่นไหนน้าบุที่มาเพ่ล้อกามาเย่ไม่ชีมาเย่แต่โบน้าเลยเดี๋ยว ไม่มาไม่ใช่มาไม่มาแต่โบเด็กกลางวันที่แม่เพ่ตัวเป็นสิตัวมีอะไรสักอย่างเราเพ่เท่ากันเลยเท่าเดิมตัวมีเท่าเดิมเพ่เลยลีตัวมีเอ๋ไม่ใช่เลยอะไม่มาแต่โบก็มึงตีอะไรตัวมีเอ๋เฮ้ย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 เ
င်ခဲ့တဲ့တကယ်ရင်တရားရဲ့မုန်းနေပွဲတူးနေရှိသေးလားအဲ့ဒါသွားအောင်လေနေလေကြာဟာအေးအော်နောက်လေးတဲ့လားဖေညကြရင်တကယ်ရင်တရားထင်တာလေသွားအောင်မဖေအဲ့ဒါအပြန်နေနေနောက်ကြမယ်နော်
ဖေကလည်းအေးအေးလုံးနေနဲ့အဲ့ဒါသမီးမော်ဘိုးလေးကလည်းပြောင်းနေသမီးသမီးဖေဖေရှိတာပတ်စံတောင်းလို့ရှိဖေဖေဘယ်တော့မှညင်းမလို့လေဟောဖေဖေရဲ့ကောင်းအောင်မှတော့ရှိတယ်ဗျာသမီးကြိုက်တယ်လို့ဖွင့်ပြီးတော့ယူသွားလိုက်တော့နော်ကဲနော်အထေးသမီးတို့ညာဘေဘွားကကုသကံလုပ်နေတဲ့ကောင်းတော့နော်ဘေဘွားကုသကံဆိုလို့ကိုဖုတ်တာကိုပြောရအောင်အဲ့ဒီဘဝဆိုတဲ့ကုသိုလ်ကံကိုဘယ်လိုဖွင့်ဆိုမလဲဘဝဆိုတာကတော့အမိဝန်တွင်ဝန်ကြတိုက်ကနေပြီးအုတ်ကူဖွေးဝေးဒါမှမဟုတ်မြေချင်းတွေကိုမရောက်ခင်အချိန်ကာလလို့ကျွန်တော်တို့လို့တွေ့တယ်ဟုတ်ပြီဒီလိုဆိုရင်ကိုဖို့တာလူကူရောဗျာလူလူဆိုတာကတော့သေရွာကိုပြေးမရောက်သေးခင်ရဝေးကလာတဲ့ခီးသည်လို့ဒါလို့ကျွန်တော်ထင်ပါတချို့လူတွေကြတော့ပခုံးနှစ်ဖက်ကြားခေါင်းပေါက်ပြီမယ်လို့လူချင်းတူမှအသက်ရှူချင်းကိုရတယ်ဗျတချို့ကြပြန်တော့လေဗျာလူနေတော့ခြုံကြစိတ်နေတော့ဘုံပြအနောက်ရှိသေးတယ်ဗျတချို့လူတွေဆိုလို့ရှိရင်လူပြောမတန်လူသားမပြောဆိုတာလည်းရှိသေးတယ်တချို့လူတွေရဲ့ဘဝကြပြန်တော့လည်းပဲလူမတင်ငွေမရှာတဲ့တချို့လူတွေကြတော့လူတော့ယုံပါတယ်တဲ့ငွေတော့မယုံဘူးတဲ့အဲ့ဒါလေဆိုတာကလူယုံတတ်ရင်လေတည်တတ်တယ်ဗျ။ဟေးလူနဲ့ပတ်သက်တဲ့စကားပုံတွေကတော့ပြောမယ်ဆိုအများကြီးပေါ့တတိရေ။ကိုဖိုးတာကိုဖိုးတာပြောမှလူတွေရဲ့အကြောင်းကိုကျွန်တော်တော်တော်သိလာပြီဗျာ။ဒါနဲ့ကိုဖိုးတာအကျိုက်ဆုံးလူတွေရဲ့စကားပုံတခုကျွန်တော်ပြောပြစမ်းနော်။ကျွန်တော်အကျိုက်ဆုံးပြောပြမယ်။ကျွန်တော်အကျိုက်ဆုံးလူနဲ့ပတ်သက်တဲ့စကားပုံကလူတွေအများကြီးနဲ့ပေါင်းကြည့်တော့မှအင်းကခွေးကိုကျေးဇူးတင်ပြီခင်ဗျာကောင်းတယ်ဗျာကျွန်တော်ဘုရားမှာလူတော်တော်များများနဲ့ကျွန်တော်ဆက်ဆံခဲ့ဘူးတယ်တစ္ဆာမရှိတဲ့လူကတော့ပို့ပြီးလို့များရတယ်ပေါ့ကိုဘုရားရဲ့ဒါပေမဲ့လေကိုဘုရားကျွန်တော်ရဲ့ဘုရားမှာကျွန်တော်အပေါ်မှာတစ္ဆာရှိရှိနဲ့အသက်ပေးပြီးစောင့်ရှောက်သွားတာကိုဘုရားကြီးတယောက်ပဲကျွန်တော်တွေ့ဘူးသေးတယ်ဖိုးတာကတော့တကယ်စိတ်ရင်းကောင်းတဲ့လူမဟုတ်မခံစီရှိတဲ့လူသူရဲ့စကားအဆိုအရပြောမယ်ဆိုလို့ရှင်တောင်းမှာအမိလုံမှာတစ်ခါတဲ့တောင်းဆိုတာမျိုးအမိရှိမှလှတာလေလူဆိုတာမျိုးကလည်းပဲတစ်ခါရှိမှစိတ်တည်ရှိတာမဟုတ်လားတထည့်ရဲ့ကျွန်တော်ဘုရားမှာလေကိုဖိုးတာလူမျိုးဒီလောကမှာနှစ်ယောက်မရှိဘူးလို့ထင်တယ်ဗျာရှိတယ်တထည့်ရဲ့ဗျာရှိတယ်လေဟုတ်တယ်သူ့သားထူးဟန်ကသူ့အဖေနဲ့စိတ်ရောအဲ့ဒီစိတ်မြန်လက်မြန်ရှိတာရောရရရရဆုံးရတာရောတစ်ဖြတ်သေးပဲဗျာဒီကောင်ကဟာဒီလိုဆိုရင်သူ့သားကိုကျွန်တော်ရှိပို့ပေးပါလားဟုတ်ကျွန်တော်ငွေးစားမယ်လေလာမှာမဟုတ်ဘူးဒီကောင်ဟုတ်ကြောင်ဟုတ်အဲ့ဒီကောင်ကမြို့အသိအထင်ကြီးတဲ့ကောင်မှမဟုတ်ပဲလာတော့ရွာမှာမွေးပြီးတော့တောသားဖြစ်ရတာကိုဂုံယူနေတဲ့လူဗျာဂုံယူမယ်ဆိုလေယူလောက်ဆရာပဲဗျာအခုလို့လှတော်သားရွာကကိုဖိုးတာလူလူတယောက်နဲ့ကျွန်တော်စကားပြောမိရတာဟုတ်ကကျွန်တော်တို့ဘ ഹു တုဒ္ဒရဖြစ်နေပြီညာမဟုတ်သေးပါဘူးတတိယကျုပ်တို့တော်သားလေသမားတွေကဘာသာမတတ်တာမဟုတ်ပါဘူးအဲကြီးတဲ့ကြီးကနဲ့ဤလို့ကြားဘူးနာဝရှိတာလေးတွေပြန်ပြောတာကိုတတိယကတွင်တွေ့နေတူပါတယ်အဲ့ဒီကြီးသေးဆရာတော်ကြီးကံဆရာတော်ဆိုတာကတကယ်ပညာရှိအကျော်အမော်တွေပဲကိုဟုတ်တာရဲ့အေးဗျာအားကြမိတယ်ဒါမှမဟုတ်ဗျာကျွန်တော်သားနဲ့ကျွန်တော်သမီးပညာတွေတက်စီခြင်းနုံးတော့နိုင်ငံသားကိုငွေကုန်ကြီးရက်ခံပြီးပို့လိုက်တာဗျာ။ဘာတွေတက်လာလဲတော့မသိဘူး။အိမ်လဲပြန်လာရောမျက်စိကိုနောက်ပြီးတော့ရှုပ်ရှက်ကိုခတ်နေတာပဲဗျာ။ဒီနှစ်ကောင်ကျွန်တော်ကြည့်လို့မရဘူး။ဟုတ်ပြီ။ဟုတ်ပြီ။တို့နိုင်ငံသားမှာတော့တင်လို့တို့မသိတဲ့ပညာတွေကိုဖိုးတာတို့လှတော့ရမှာရှိကိုရှိရမယ်။လူဘဝလူအကြောင်းကိုနားလဲအောင်ကိုဘုဒ္ဓတော်ရဲ့လှတော်ရွာကိုကျွန်တော်သားနဲ့ကျွန်တော်တမီလွတ်ချင်တယ်ဗျာအဲ့ဒါဘလို့သဘောရလဲကောင်းတာပေါ့တတိယတိုင်းနဲ့အလွန်တကွန်းနဲ့ကုတ်ကားပါပဲဗျာဟုတ်ကဲ့နော်ကျွန်တော်တို့လှတော်သားတွေကလည်းပဲဘလောက်အဝတ်ကြည်တယ်ဆိုတာကိုပြချင်တယ်လားအတော်ပဲဟုတ်ကဲ့ဗျာကောင်းတယ်ကောင်းတယ်ဒီအပေါ့
အိတ်တယ်ဆိုရင်ကိစ္စမရှိဘူး။နေအဖာလေကာလာနှကားနဲ့ပြိုင်ပြီးတော့လောင်းစစ်စားချင်းအိတ်မယ်ဆိုရင်တော့နေအဖာနိုင်မှာ။ဟောအဖေကချိတ်ကျင်လို့ရတော့။ဟာဘယ်ကချိတ်ကျင်လို့ရမှာလဲ။နေအဖာလေအိမ်စင်အော်တာတော့မနိုးဟိုဟိုတလောတော့ကနေနုတ်အိမ်ရှိရထမ်းမိကြီးလေ။ညဘက်ကြီးမိုးကျပြချတာ तू မနိုးဆို။ဟိုအမလူလည်းလူပြောပါတော့။ဘာနဲ့ရှက်ဘာလောက်တာလဲတော့။ဟာအေးလိုက်ကိစ္စရှိမှလာမှာလား။ဟိုအေးလာတော့ကြိုက်ပြီးတော့လေပချိတ်ရောက်နေတယ်လို့ထွေးမြပြောလို့စိတ်ပူပီလာခဲ့တာ။음တကောလုံးတော့ကြိုက်ခဲနေတာပဲ။ဟုတ်ကြိုက်ခဲနေတယ်ဆိုရင်ကိုဘာနေစိတ်ကူပြီးမယ်လေ။ရှင်းကုတက်လို့လား။အော်ကုတက်တာဗော။ဒီမှာတောင်းတောင်းယောဂလောက်ကတော့လေကိုဘာတင်မမ်းမုတ်လိုက်တာနဲ့ပျောက်ကောကဲဘယ်နေရာညောင်းညာကြိုက်ခဲလဲပြောကိုဘာတင်မမ်းမုတ်ပြီးမယ်။လက်တွေတော့ညောင်းကြိုက်နေတာပဲ။အော်အဆူလက်ပြီ။ဟမ်။ဟိုညာလက်လက်ပြီးပါလား။အတူတူပဲဟုတ်တယ်ဟမ်။မရှိရလေမမုံမေဆိုဘယ်နဲ့ကြောင့်နန်းနေရလဲအော်နန်းလာမဟုတ်အဲ့ဒါဂါရာမုတ်ဂါရာမုတ်နေကဲမတက်တာပါဘူးလားနည်းနည်းတော့တက်တာပါဘူးဘယ်နေရာကြိုက်ခဲ့တယ်ပြောပစ္စည်းတွေညောင်းနေဟမ်ပစ္စည်းရလားမမုတ်ပြီမမုတ်ပြီမမုံပါတယ်ဟင်အမင်းရေဟိုနန်းတဲ့ပညာလဲတဲ့ကောင်းပါလားကွာဟိုဦးလေးကိုလေဟိုမင်းရဲ့အင်မတန်ကောင်းတဲ့ပညာလေးနဲ့ယောဂါလေးဦးလေးကိုကုတ်ပေးပါလားဟင်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါဟိုအဖကဘာယောဂါဖြစ်နေလို့လဲလေကောင်းယောဂါဟင်အဖဟိုကျုပ်ကလေကောင်းတော့မကုတ်တော့ဘူးညာဟိုပြန်အောင်မယ်နော်ကိစ္စရှိလို့ခွင့်ပြုပါဦးဘာဘာဘာဦးကျောင်းလုံးလေဟဲ့အေးလားလာလားเนี่ยล่ะชีกอเมียเป้หล่อเมียอะละกะบ้ามาต้มเนี่ยน่ะโอ้กวนหลูกองเมียเนี่ยปยอปี่ลุบิละขันมีเนี่ยสกาเปียวนี่แหละป่ะล่ะฮะตะมี้น่ะยูๆขึ้นน่ะบ้าพี่อ่ะมันตะมี้อ่ะยูๆขึ้นน่ะเฮ้ดิมาก้าวเงินมาเปลี่ยนลัวมีเปลี่ยนมาจ้าหีเเละมาพั่นหล่าร้อมาชวยดีเดตะตี้เดสิเดน่ะตี้สิเดตะคาระคู้ซาไปเลยง้าหล่าอยู่แล้วชอบตองย่องๆๆลงไม่ได้ตัวก้อละก็ล้อละจิငါမတင်းရမနေတော့ငါနေကောကောင်းကောင်းကိုမအိပ်ရအောင်ငါအဲ့ဒီမှတော့ထွက်ကြည့်ရဘာဘာမြွတ်ပြလာပြီကိုတွေ့အဘမြွတ်ပြလာပြီတော့ဘာလဲမောလာရောကေရှင်ကြီးမလေးတော့ပါဘယ်လိုလူဆုံးလိုက်တာဘာလို့လဲအော်အမကလည်းကျွန်တော်တို့လူငယ်တွေစုပြီးတော့ဝါရွင်းမှာအာယုဇုံးကပ်ဖို့အတွက်ကိုထိုးရနေလာပြီးတိုင်နေနေတာဟာကောင်းတာပေါ့ကောင်းတော့အေးဟုတ်ဟုတ်ဒါနဲ့ဖဟေးခုရောင်းအောင်မိုးတော်တော်ကောင်းလာပြီအာမိုးကောင်းချက်ကတော့ကွာမင်းအိမ်မိုးခေါင်ပြိုးထောင်ရမယ်ကိန်းပြခါတဲ့ရေလည်းပါသလားမပြောနေဟိုတိုးကာဘိုးဆယ်ကြီးတကားဖွင့်ချလိုက်တယ်လို့ပဲကိုလူကြီးဗျာမာ20ကရှိတယ်ဗျာမာကြီးရေနစ်မှာတော့စိုးရတာဗျာဒါဆိုအဖရန်ကုန်ကလူတွေကအဲ့မိုးတွေမှာအလုံးလို့စားကြမှာဟာရန်ကုန်ကလူတွေကတော့မိုးမကြောက်ချက်မပြောနဲ့ခုလူကြီးမန္တလေးပိုက်ကျုံကသစ်ဆွဲတဲ့ကျွဲတွေရေစိမ့်နေသလားအောင်ဖေးရတယ်ဗျာကျွန်တော်တို့လာတော်သားတွေကဥအောင်စရာရဲ့အမျိုးအနွယ်ကြီးဆိုတော့ဓာတ်လမ်းမကြောက်ဘူးမိုးတော့တော်တော်ကြောက်ဗျာဟုတ်တယ်လာတော်သားတွေမိုးကြောက်ချက်ကတော့တီစားနေတို့သလိုပါဗျာနော်အဲ့ဒါနဲ့သူကမင်းငါပြောအောင်မယ်ကွာလာမဲ့တနင်းတွေကြလို့ရှိရင်တထေးသားနဲ့တထေးသမီးကရွာရဲ့အငွေ့အသက်ကလေးတွေကိုပွေဖက်ခြင်းလို့ဆိုပြီးရွာကိုအလေလာကြအောင်လေဗျာဟာဒီတထေးသားနဲ့တထေးသမီးကလည်းမြို့မှာအေးစေးစေးနေလို့ရတယ်ဘာလို့များတော့လာအောင်လည်းမသိဘူးတခါမှလည်းမလာဘူးတွေ့ဒါကတော့သူ့အကြောင်းနဲ့သူပေါ့ကွာသူတို့ပိုင်နဲ့လေယာလေးတွေဘလို့အချိန်နေရှိလဲလာကြည့်ချင်တာနေမှာပေါ့ကွာအဘဟေးအဲ့ဒါသူဟိုတထေးသမီးကတော်တော်ချောလာဗျအာလှချက်ကတော့ကွာဒီမှာမင်းသာမြင်လို့ကတော့လေဟိုအုံမာရဏီအိမ်ရှိမှာပုံသားတွေဖင်ထောင်လဲတယ်လို့ကိုလဲပြီးသီဝိဘယင်ကြီးယူတယ်လို့ယူသွားနိုင်တယ်ဗျဟုတ်လားဗျအဲ့ဒါဆိုရင်ဟိုတထေးသားရောဟေးအင်းကောမတော်ဥထောင်ရောပေါ်သိ